ပကန်ခေအလွန်မွန်ဂိုနဲ့မြန်မာတိုက်ပွဲမှာဘယ်ဘက်ကအနိုင်ရခဲ့သလဲ။မွန်ဂိုရီလို့ဆိုလိုက်တာနဲ့ကမ္ဘာသမိုင်းမှာကုန်းမြေတက်ဆက်တဲ့အင်ပါယာအကြီးဆုံးထူထောင်နိုင်ခဲ့ကြတဲ့ဂျင်ဂျစ်ခန်နဲ့ကူဘလိုင်ခန်တို့ရဲ့မွန်ဂိုမြင့်တက်ကြီးတွေကိုပြေးမြင်ကြမှာပါ။မွန်ဂိုရီဟာတရုတ်တနိုင်ငံလုံးကိုသိမ်းယူပြီးတဲ့နောက်အာရှအလဲပိုင်းနဲ့အနောက်ရောမနိုင်ငံတွေကိုသိမ်းပိုက်နိုင်ခဲ့တဲ့အထိအကြီးအကျယ်လက်ဆွမ်းပြခဲ့ကြတာပါ။အနောက်ဘက်ကမ္ဘာတစ်ချမ်းအထိခြေဆန့်သိမ်းပိုက်ပြီးတဲ့နောက်အလဲကျလာတာကတော့အရှေ့တောင်အာရှနိုင်ငံတွေပါ။အားလုံးသိကြတဲ့အတိုင်းတရုတ်နဲ့အရှေ့တောင်အာရှကိုခြားနားပေးထားတာကတော့ပုဂံနိုင်ငံဖြစ်ပါတယ်။အဲ့ဒီအချိန်ကပုဂံအင်ပါယာဟာအနော်ယထာကျန်စစ်သားအလောင်းစီသူမင်းတို့လက်ထက်ကလို့အင်အားတောင့်တင်းခြင်းမရှိတော့သလိုအောက်မြန်မာပြည်မှာလည်းယူရီးယားတလိုင်းဆက်မဂဒူးကမုံတမစားကိုလှုပ်ကြံတက်ဖြတ်ပြီးပုံကံမင်းပြုတ်နေခြင်းဖြစ်ပါတယ်။ဒါကြောင့်မွန်ဂိုရီပကန်နိုင်ငံကိုတိုက်ခိုက်တဲ့အခါဘလို့ရလက်ထွက်ခဲ့ကြသလဲဆိုတာအားလုံးသိကြမှာပါ။ပကန်စစ်ရှုံးလို့ဘယင်ပြေးတာကြောင့်တရုတ်ပြေးမင်းဆိုပြီးတမိုင်းတွင်ခဲ့ပါသေးတယ်။ပကန်ကိုစစ်နိုင်တော့ဘယင်ခံထားခဲ့ပြီးမြန်မာနိုင်ငံကိုလက်အောက်ခံနိုင်ငံအဖြစ်ထားပါတယ်။ဒါပေမဲ့လောက်ခံနိုင်ငံအဖြစ်ရေရှည်မခံခဲ့ပါဘူး။အကြောင်းကပကန်နန်းရဲအမတ်ကြီးတဦးရဲ့တာသုံးဦးဖြစ်တဲ့အတင်ခရာတီဟာသူဂျာစာတင်းကြံတို့သုံးဦးဟာမွန်ဂိုလောက်ခံပကန်ဘရင်ကိုလှုပ်ကြံပြီးမြင်းဆိုင်ကိုဗဟိုအာဏာပြုကာမင်းပြုလိုက်ကြပါတော့တယ်။အဲ့ဒီနောက်မွန်ဂိုလောက်ကြောက်ရောက်ပြီးဖြစ်တဲ့အထက်ပိုင်းနယ်မြေတွေကိုတစားစီပြန်သိမ်းယူပါတယ်။ဒီသတင်းကိုကြားတဲ့မွန်ဂိုဧကရေမင်းကြီးဟာမင်းညီနောင်သုံးဦးနဲ့မြန်မာပြည်ကိုပြန်သိမ်းဖို့အတွက်အီယာမစစ်တပ်ကြီးကိုလွှတ်လိုက်ပါတော့တယ်။သုံးနှစ်လောက်ကြာတဲ့အခါမှာတော့အဲ့ဒီမွန်ဂိုစစ်တပ်ကြီးဟာမင်းညီနောင်သုံးဦးပေးတဲ့ရွှေငွေဥစ္စာတွေကိုယူပြီးမြန်မာပြည်ထဲကနေပြန်ဆုပ်သွားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတချို့ကဒီစစ်ပွဲမှာမွန်ဂိုရိုဘက်ကမြင်းဆိုင်မင်းညီနောင်သုံးဦးကိုတစ္ဆာပေးပြီးညီနောင်သုံးဦးကဥစ္စာပစ္စည်းပေးတာကြောင့်ပြန်သွားတယ်လို့ပြောတယ်။တချို့ကလည်းဒီစစ်ပွဲမှာမင်းညီနောင်သုံးဦးဟာမွန်ဂိုရီကိုပြန်တိုက်ထုတ်နိုင်ခဲ့လို့ပြန်ဆုတ်ခွာသွားခြင်းဖြစ်တယ်လို့ပြောကြပါတယ်။တချို့ကလည်းနှောင်းဦးတစ်ဖက်စစ်ပြေငြိမ်းခဲ့တယ်လို့ဆိုပါတယ်။ဘာပဲပြောပြောဒီစစ်ပွဲကြီးအပြီးမှာတော့မြန်မာနိုင်ငံဟာပကံပြတ်စင်ကာလာကလို့မွန်ဂိုလောက်ခံမဟုတ်တော့ခြင်းပါပဲ။ဒါဆိုဒီစစ်ပွဲမှာမြန်မာတို့အနိုင်ရခဲ့ခြင်းလား။အဲ့ဒါဆိုရင်တော့စစ်ပွဲအကြောင်းကိုပြန်ဆန်းစစ်ရတော့မှာဖြစ်ပါတယ်။ AD 1300ပြည့်နှစ်အထက်မြန်မာပြည်တစ်ခုလုံးမွန်ဂိုဧကရေလောက်ကိုကြံ့ရောက်နေတဲ့အချိန်ကာလဖြစ်ပါတယ်။အသင်ခရရာဇအသင်ကျန်တီဟာသူဆိုတဲ့မင်းညီနောင်သုံးပါးဟာမွန်ဂိုလောက်ရောက်နေတဲ့နယ်မြေတွေကိုပြန်လည်ဝင်ရောက်တိုက်ခိုက်ပြီးမြန်မာပိုင်နယ်ထဲကိုပြန်သွင်းနေပါတယ်။မင်းညီနောင်သုံးပါးကိုတိုက်ဖို့အတွက်မွန်ဂိုဧကရေဟာစစ်တပ်ကိုမြန်မာပြည်အလဲပိုင်းကိုတိုက်ဖို့အမိန့်ပေးလိုက်ပါတော့တယ်။အသင်ခရရာဇအသင်ကျန်တီဟာသူဆိုတဲ့မင်းညီနောင်သုံးဦးစုယုံထားတဲ့မြင်းဆိုင်မြို့မှာမွန်ဂိုတပ်တွေနဲ့မြင်းဆိုင်တပ်တွေဟာ၃လမြကြာအောင်အပြင်းထန်တိုက်ခိုက်ခဲ့တဲ့စစ်ပွဲကြီးဖြစ်ပွားပါတယ်။မွန်ဂိုတပ်တွေဟာညီနောင်သုံးဦးကိုနှိမ်နင်းရန်ဆိုပြီးလာခဲ့ပေမဲ့မြင်းဆိုင်မျိုးကိုမသိမ်းပိုက်နိုင်ခဲ့တဲ့အပြင်ညီနောင်သုံးဦးကိုလက်ဖြားနဲ့မျှမတွန်းနိုင်ခဲ့လိုက်ပါဘူး။ဒီအကြောင်းတွေကိုပြန်ပြောနိုင်တဲ့မွန်ဂိုစစ်သည်တွေရဲ့မှတ်တမ်းတွေတပ်သေးတွေရှိပါတယ်။မွန်ဂိုဧကရေထံကနေစုပ်ခွာမိတ်မရပေမဲ့အရေးမလှလို့ဆုံးဖို့သာဆန္ဒပြင်းပြနေတဲ့မွန်ဂိုစစ်သူကြီးတွေကညီနောင်သုံးဦးရဲ့မလှိန်တပတ်လှုပ်ပြီးလက်ထိုးတဲ့ရွှေ88ပေါင်နဲ့ငွေ128ပေါင်ကိုယူပြီးတပ်တွေဆုပ်ပေးခဲ့ပါတယ်။တရုတ်ပြည်ပြန်ရောက်မှာတော့မွန်ဂိုဧကရေကဆုံးမိတ်မပေးဘဲရန်သူစီကလက်ဆောင်ကိုလက်ခံခဲ့တဲ့အတွက်စစ်သူကြီးတွေကိုကျုံးမိတ်ပေးခဲ့တယ်လို့သိရပါတယ်။ထားကြောင့်မြန်မာတွေပေးလိုက်တဲ့ယတနာတွေဟာဖန်နာဆက်တဲ့သဘောမဟုတ်ဘဲစစ်ရှုံးတော်မှာကိုတည်ပြီးနောက်ဆုတ်ဖို့ဆန္ဒရှိနေတဲ့မွန်ဂိုစစ်သူကြီးတွေကိုလက်ထိုးပြီးဆုတ်ခိုင်းတဲ့သဘောဖြစ်သွားပါတယ်။မွန်ဂိုဧကရစ်ကိုပေးတဲ့ရွှေတွေမဟုတ်ပါဘူး။မေးစရာရှိတာကတော့မွန်ဂိုတွေကရှုံးတော့မှာပဲ။ညင်ဆိုင်တက်တွေကဘာလို့ဆက်မတိုက်ပဲလက်ဆောင်သွားပေးရတယ်လဲလို့မေးလို့ရပါတယ်။အမှန်မှာတော့ညင်ဆိုင်ဘက်ကလည်းစတိုက်ဖို့မလွယ်တော့ပါဘူး။မျိုးပတ်လေကိုရန်သူတွေဝန်းရံထားတဲ့အတွက်ရိခါအခက်အခဲတွေဖြစ်နေပါပြီ။ဒါကြောင့်မွန်ဂိုတက်တွေမြန်မာမျိုးပေါ်ကနေထွက်သွားမဲ့နီလန်ကိုအချိန်အနည်းကိုကြည့်ပြီးအသုံးပြုလိုက်ရတာပါ။ဒါပေမဲ့လက်ဆောင်ပေးလိုက်ရလို့အရှုံးပေးလိုက်ရတဲ့သဘောမဖြစ်အောင်မွန်ဂိုရီကိုအလုပ်တစ်ခုကိုစေခိုင်းပါသေးတယ်။ဘာလဲဆိုတော့ညင်ဆိုင်မျိုးကိုရောက်ရင်အထင်ရှားမြင်တွေ့နေရတဲ့တင်းတွဲတူးမြောင်ကြီးကိုတူးခိုင်းခဲ့တာပါပဲ။ဒီတူးမြောင်ကြီးဟာအနော်ယထာမင်းကြီးလက်ထက်ထဲကရှိခဲ့ပြီးသားပါ။ညင်ဆိုင်သခင်မင်းသုံးမတို့လက်ထက်မှာတော့တိမ်ကောနေခဲ့ပါပြီ။ဒါနဲ့မွန်ဂိုတပ်တွေဟာ9000အထိရှေလျားတဲ့တင်းတွဲတူမြောင်ကြီးကို
နေဝင်ပြီးမှစပြီးနေမထွက်ခင်အမီအပီးတောင်ပြန်လဲတူဖို့ပေးခဲ့ကြရပါတယ်။တင်းတွဲတူမြောင်စီအញ្ញံတူရင်တရင်နဲ့ထိပ်ပြီးပြက်တဲ့ခြေလက်တွေကိုစုလိုက်တဲ့အခါမှာဆယ်တင်းဝင်ပုံနဲ့ပြည့်တဲ့အထိပါပဲတဲ့။အဲ့ဒီလက်တွေကိုတဲခဲတဲ့နေရာမှာအထိအမှတ်နေနဲ့စေရီတစုကိုတီထားခဲ့ပါတယ်။လက်ထဲတောင်ဖျားလို့ဘွဲအညီတွင်ခဲ့ပါတယ်။နောက်ဆက်တွဲအနေနဲ့ပြောရရင်မွန်ဂိုတပ်တွေသာအနိုင်ရခဲ့တယ်ဆိုတာကစစ်ရှုံးမျိုးလေးတမျိုးရဲ့ခိုင်းစေမှုကိုဘယ်နည်းနဲ့မှလုပ်ပေးနိုင်စရာအကြောင်းမရှိပါဘူး။တူမြောင်တူရင်တရွင်းထိမှန်ပြီးမွန်ဂိုစစ်တီတွေရဲ့ခြေရီလက်တွေပြတ်တာတွေဟာလည်းမွန်ဂိုတပ်အတွက်အလွန်နှင်နာစေခဲ့ပါတယ်။တူမြောင်စီကမြင်းဆိုင်မျိုးကိုအကာအကွယ်လဲပေးနိုင်ပြီးရည်ရရှိရေးအတွက်ပါအလွန်အထောက်အကူပြုပါတယ်။ယနေ့အထိတူမြောင်နယ်မှာဒေသခံတွေရေချိုးနေကြတာကိုတွေ့မြင်နိုင်ပါတယ်။ညင်ဆိုင်မင်းကြီးနောင်သုံးမတို့ဟာစစ်ပွဲထဲကနေအမျက်ထုတ်သွားခဲ့တာပါဒီလိုနဲ့ညီနောင်သုံးဦးဟာအပြင်းထန်တိုက်ခိုက်ခဲ့သလိုအရိရပါသုံးပြီးမွန်ဂိုတပ်တွေကိုအရှုံးနဲ့ပြန်ဆုတ်စေခဲ့ပါတယ်တချို့ဆိုရင်လက်တဲတောင်ဖျားကိုမွန်ဂိုတွေကပဲတီးသွားပေးခဲ့သေးတယ်လို့ဆိုကြပါသေးတယ်အချုပ်ပြောရရင်ညင်ဆိုင်ညီနောင်သုံးဦးဟာပြန်သူတပ်တွေရဲ့အခြေအနေအမှန်ကိုသိမြင်ပြီးကိုယ့်ဘက်ကအရှုံးသမားမဖြစ်ရအောင်လုပ်နိုင်သွားခဲ့ပါတယ်ဒီအချက်တွေကြောင့်ညင်ဆိုင်မျိုးလေးကလက်တဲတောင်စီရီဟာမွန်ဂိုရီကိုအောင်နိုင်ခဲ့တဲ့အထိမ်းအမှတ်သဖွယ်ဖြစ်နေပါကြောင်းပြောကြရင်လည်းအစီအစဉ်ကိုဒီမှာပဲရပ်နားလိုက်ရပါရဲ့ရှင်